မင်္ဂလာပါရှင် Local News Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ခုတက်ဆက်ပြီးတော့မယ်သတင်းအကြောင်းအရာတွေကတော့ရခိုင်ပြည်နယ်ရှေ့တန်းသို့ပို့ဆောင်ပြီးဖြစ်၍တန်လျင်ရဲမှစစ်ကောင်စီတပ်ဖွဲ့ဝင်19ဦးထွက်ပြေးခြင်းဖြစ်ဆိုတဲ့အကြောင်းအရာနဲ့တူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရန်ကုန်တိုင်းတန်လျင်မြို့ရဲတပ်ဌာနချုပ်ရှိစစ်ကောင်စီတပ်ဖွဲ့ဝင်19ဦးသည်၎င်းတို့ကိုရခိုင်ပြည်ရှေ့တန်းသို့ပို့ဆောင်ပြီးဖြစ်သောကြောင့်လက်နက်များယူကထွက်ပြေးသွားကြခြင်းဖြစ်ကြောင်းကတွင်သတင်းမြေပြောကြားချက်ရသေးရသည်။တန်လျေဌာနချုပ်ရတခမစက်ကောင်စီတပ်သားများသည်ပြီးခဲ့သည့်နိုဝင်ဘာလ24ရက်နေ့လက်နက်တနားဝင်ချိန်ကကင်းလှည့်ထွက်လာစဉ်လက်နက်ချို့ကိုယူဆောင်၍ထွက်ပြေးသွားခြင်းဖြစ်ကြောင်းသိရှိရသည်။ပြေးတဲ့ကောင်တွေကရခိုင်ကိုပို့ခံရမယ့်ကောင်တွေလို့သိရတယ်။အဲဒါကြောင့်ပြေးတာအရင်ကရခိုင်မလိုက်ချင်ပတ်စံပေးပြီးအစားထိုးလို့ရတယ်။အခုကတော့မရတော့ဘူးဟုရတဌာနချုပ်ရှိတတွင်းသတင်းမြစ်တို့ကပြောသည်လက်ရှိတွင်ရခိုင်ပြည်နယ်၌ရခိုင်တပ်တော်၏နိုင်စစ်ကောင်စီတပ်တို့တိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီဘက်မှတပ်စခန်းရဲစခန်းများလက်လွတ်ဆုံးရှုံးခဲ့ရသလိုစစ်ကောင်စီတပ်သားများလည်းအထင်အသေးဆုံးမှုများရှိနေ၍လက်နက်ချလည်းဝင်မှုများရှိကြောင်းသိရသည်ရခိုင်သွားရဖို့ရတဲ့ကတပ်သားတော်တော်များများပါတယ်ကျွန်တော်တို့ကနေမည်မကျွမ်းချင်ဘူးသွားသိခိုင်းတယ်လို့ပဲပြီးเสียလိုက်เสียပတ်စံလည်းမရှိတော့ဘူးရဲစခန်းကရဲတွေလည်းရှိတဲ့ခောက်ကပါသွားတာတေးကြရဲကြရဲဟုရဲတပ်ဌာနချုပ်မှစစ်ကောင်စီတပ်သားတို့ကပြောသည်ဆလဘီရွှေပြည်သားမြို့နယ်ရှိစာတင်ကျောင်းချို့တွင်စစ်ကောင်စီတပ်သားများကလုံခြုံရေးအကြောင်းပြချက်ဖြင့်အဖြူစိန်ဝစ်စင်ကကျောင်းတွင်းဝင်ရောက်နေထိုင်ဆွဲကျောင်းရောက်ကိုတင်ဆက်ပေးပါမယ်။ရန်ကုန်တိုင်းရွှေပြည်သားမြို့နယ်ရှိစာတင်ကျောင်းချို့တွင်စစ်ကောင်စီတပ်သားများကလုံခြုံရေးအကြောင်းပြ၍ကျောင်းဝန်ဆောင်အဖြူစိန်ဝစ်စင်ကကျောင်းတွင်းဝင်ရောက်နေထိုင်နေရှိကြောင်းသိရသည်အဆိုပါစစ်ကောင်စီတပ်သားများသည်ရွှေပြည်သားမြို့နယ်ရှိအထက်က3အထက်က6အလက်က6စသည်စာသင်ကျောင်းများတွင်ဝင်ရောက်နေထိုင်ခြင်းဖြစ်ကြောင်းဒေသခံများထပ်မသိရသည်ရွှေပြည်သားကအလက်က9မှာဆိုရင်အလဲတန်းနဲ့ထက်တန်းတွေကတရက်စင်တရက်တည်းလောက်ရတယ်ဒီကိစ္စတွေကအခုနိုဝင်ဘာလကမှစပြီးဖြစ်လာတာပြီးတော့အเจ้าမှာဆရာတွေလည်းသိမရှိကြဘူးဆရာမတွေကလည်းတင်းတန်းတက်နေရတယ်ဘာတင်းတန်းဆိုတာဘသူမှမပြောကြဘူးဟုရွှေပြည်သားမြို့နယ်ရှိစစ်ကောင်စီလက်အောက်ခံနန်းစီရံဝန်ထမ်းတို့ကပြောသည်ပြီးခဲ့သည့်အောက်တိုဘာလပိုင်းတွင်ကရွှေပြည်သားအထက်ကတပ်တွေတက်ဆွဲထားသည့်စစ်ကောင်စီတပ်ဖွဲ့ဝင်များသည့်စာတင်ကျောင်းများရှိတွင်တပ်နက်များထံ၍ကင်းလည်နေခြင်းကြောင့်အမက15မှကျောင်းသားကျောင်းသူများကျောင်းရုံထိတ်လန့်၍ပုဂ္ဂလိကဆေးရုံသို့အရေးပေါ်ပို့ဆောင်ခဲ့ရကြောင်းဒေသခံများထံမှသိရသည်စစ်ကောင်စီတပ်သားများသည့်အဆိုပါဖြစ်စဉ်များဖြစ်ပေါ်ခဲ့ပြီးနောက်ကျောင်းဝန်ဆောင်ဖြူစိမ်းများကိုဝတ်ဆင်၍ဆရာများကျောင်းသားများနှင့်ယောဂဟန်ဆောင်နေထိုင်လာကြောင်းဒေသခံများ၏ပြောကြားချက်ရသိရသည်။အရင်လကလည်းကျောင်းသားကလေးငယ်အယောက်50လောက်ကျောင်းလန်ပြီးတရေပူးသလိုဖြစ်တယ်။အရေးပေါ်ပို့တာကတော့အဲ့ဒီ50တဲက6ယောက်ကိုပို့လိုက်တာကလေးတွေပဝင်ချင်မှတနက်တေထမ်းပြီးအုပ်စုလိုက်သွားနေကြတော့ကျောင်းရုံထိတ်လန့်မှုတွေရှိလာလို့ဖြစ်တာလို့သိရတယ်ဟုအမက15ကျောင်းဖြစ်စဉ်ကိုသိရှိသူကျောင်းဆရာတို့ကပြောသည်ထို့ပြင်ရွှေပြည်သားအထက်က1အထက်က2အထက်က3အထက်က4အထက်က6အလက6အမက4အမက16အမက13စသည့်စာသင်ကျောင်းများတွင်လည်းရခိုင်ကမကြာခဏဆိုသလိုစစ်ကောင်စီတပ်သားများကတက်ဆွဲခဲ့ကြောင်းသိရသည်စာသင်ကျောင်းဘရဝုံကစစ်တပ်တက်ဆွဲရမယ့်နေရာမဟုတ်ဘူးစကောက်ကိလှတာလည်းမလုပ်သင့်ဘူးပညာသင်ကြားရေးအတွက်နှောက်ယှက်ဖြစ်တယ်ပညာသင်ကြားရေးမှာစိတ်ပိုင်းနဲ့ရုပ်ပိုင်းလုံခြုံမှုကတကယ်ကိုရည်ကြည်ပါတယ်အခုလိုချေတဲ့မျိုးကကလေးတွေရဲ့စိတ်ပိုင်းဆိုင်ရာအခြေအနေကိုချိန်ချောက်လိုက်တာဖြစ်တယ်ကလေးတွေက anxiety neurons လို့ခေါ်တယ်စိုးရိမ်ကြောက်လန့်တဲ့စိတ်ရောဂါတစ်မျိုးဖြစ်တာမျိုးပေါ်ဟုစိတ်ကျန်းမာရေးဆရာဝန်တူကဆိုသည်အားပြီးနောက်ဆက်မှုအတွက်ကျေးဇူးတင်ပါတယ်ရှင်